ငံချင်းတို့အားလုံးပဲမင်္ဂလာပါ Animas Anime ကနေပြန်ကြိုဆိုလိုက်ပါတယ်ကျောင်းနဲ့နှစ်ဆက်ပြီးမဲ့ Anime ကတော့ Jujutsu Kaisen Season 2ရဲ့ Episode 16ဖြစ်ပါတယ်တူကြီးလမ်းလျှောက်နေတုန်းလဲကြည့်လိုက်တော့ဟာမြန်လိုက်တာမာကီရန်ကျန်သွားတဲ့ပုံစံလိုမျိုးပဲဒီကောင်ကိုအနိုင်ယူဖို့နီလန်းစဉ်းစားရမယ်တူကြီးကတိုက်ခိုက်ဖို့ပြန်လိုက်ကဟာစကူနာရဲ့အငွေ့သက်ပဲရှီဘူးရမှာဘာတွေဖြစ်နေပြန်တာလဲတူကြီးကိုဂျုံနီနဲ့ကာပြီးထွက်ပြေးပေးမယ်ဖောက်ထွက်လိုက်တယ်မက်ကမင်လည်းအဆောက်အုံထက်ကိုဝင်ပြေးပြီးတေဆန်ဒီအစွမ်းနဲ့နယ်ပယ်ကိုတုံးလို့မရဘူးဝင်ထိုးပေးမယ်အကျွေးခံလိုက်ရကထတိုက်ခိုက်ပေမဲ့ထက်ခံလိုက်ရပြီဂျုံနေကိုပါရှက်ကျွေးလိုက်တယ်ဂျုံနေအများကြီးလာတိုက်လို့စောင့်ချလိုက်ပြီးထွက်လာတဲ့ဂယ်ရီနဲ့ပြစ်ထည့်လိုက်တယ်အဲနောက်မှာတော့အကန်ခံလိုက်ရပြီးဟိုကစရိုက်တီးတယ်ကားထဲမှာပြစ်လို့ရှောင်လိုက်ရင်တိုက်ပွဲကိုတက်ပြေးပေမဲ့ပလီဖူကလောက်နဲ့လိုက်ပြစ်တယ်မက်ကင်မီလည်းနောက်တစ်ဖက်ကိုကူးနေတော့ပြစ်လိုက်တာကိုရှောင်ရင်းနဲ့ညူကိုစီးပြီးထွက်ပြေးတယ်အမြန်ပွဲသိမ်းမှဖြစ်တော့မယ်တူကြီးလည်းအဆောက်အုံထဲကိုဝင်လိုက်ပြီးခုံကိုဖယ်လိုက်တော့ဂျုံတွေကိုတွေ့လိုက်ရကဂျီတွေလည်းပန်းထွက်လာခဲ့ပြီးအဲ့မှာညူကလည်းဆင်းနဲ့ဝင်တိုက်တယ်တဖက်မှာတော့ရှိုးကိုလည်းတောင်းအောင်စီမှာချိန်စာရုပ်တွေရှိနေသေးတာပဲတယောက်ထဲနေရဲပါတယ်မရဘူးရန်သူတွေသာတိသွားခဲ့ရင်ဒီနေရာကိုဝိုင်းကျိတ်တော့မှာနင်းကဂိုးချိုတောင်မရတဲ့ဗျောင်းမြန်ချိန်စာနဲ့လူတွေကိုကုသပေးနိုင်တယ်လေနင်းသာမရှိရင်အီနိုနဲ့အီချီတို့လည်းတိတ်မှာဟုတ်ပါတယ်နာနာမြင့်အချက်ပြတာကိုစောင့်ရတာကြာနေပြီဒီနေရာကရှိုးကိုနဲ့တိတ်မဝေးတော့ဘူးအနာခံပြီးတိုက်လိုက်မယ်တူကြီးလည်းထွက်လာကထိုးလိုက်တာကိုရှောင်ရင်သူ့ရဲ့အမြန်နှုန်းကစကူနာအတိုင်းပဲဒီတိုင်းတိုက်လို့မဖြစ်ဘူးအခွင့်ရရအောင်ရှူမှဖြစ်မယ်လွဲတာနဲ့သိပြီပဲတူကြီးပြေးထိုးတော့အရေးတဲနှစ်သွားပြီမက်ကမင်လည်းအထိုးခံရင်ဓာတ်နဲ့ခုတ်ဖို့လုပ်ပြီးမှရှောင်လိုက်ပြီတူကြီးလည်းအတိတ်ကိုမှတ်မိသွားခဲ့တယ်ငါသားကအရန်တော်တယ်ငါနဲ့နဲ့တောင်မှကျင်းစာနီးပညာရှိနေပြီဘလောက်ပေးမလဲပေါ့မူတီးပြီးကြောင်းမယ်အမွေခန့်နီးပညာဆိုရင်တစ်ဆယ်ပေးမယ်ကွာဇန်နင်ကလန်ကငါတို့အမိုက်ဆိုပေမဲ့ငါသားကရည်ချင်းရှိတော့အောင်မြင်မှာပါဘာပဲဖြစ်ဖြစ်အရေးမကြီးဘူးဟဲ့အောင်မင်းနာမည်ကဖူရှိဂရိုဇန်နင်မဟုတ်ဘူးလားတော်သေးတာပေါ့တက်သိသွားခဲ့တယ်မက်ကမီသွားချီတော့တခြားလူတောင်ဖြစ်နေခဲ့ကဘာလဲဟာရှိုးကိုကိုမြန်မြန်ရှာရမယ်မဟုတ်သေးဘူးမာကီတို့ကိုအရင်သွားကြည့်ရမယ်အခုတ်ခံလိုက်ရပြီမိုက်လိုက်တာကွာတဖက်မှာပန်တာတို့လည်းတူကဲကြောင့်လူအများစုကလွမြောက်သွားကြပြီတူကဲပြောတာတော့ဂိုချိုကချိတ်ပိတ်ခံလိုက်ရပြီတဲ့အဲ့ကိုသွားရအောင်ဂိုချိုပဲပြောနေတယ်ဒီကဘာမှာဂိုချိုပဲရှိတာမဟုတ်ဘူးကွာဟာအခုချိန်ကြီးအထက်မှာပုံနေလူတွေရှိနေနိုင်သေးတယ်သူတို့ကိုရှာမတွေ့ခဲ့ရင်ငါတို့ကတရားခဏ်နေဖြစ်သွားလိမ့်မယ်နားလဲရင်အကုန်လိုက်ရှာမြောင်ငါးလာကိုမသွားခြင်းဘူးဘာလို့လဲဆိုတော့ငါမသေးခြင်းသေးလို့ပန်နာသားနေရာတိသွားရင်သူတယောက်တည်းငါးလာကိုသွားလိုက်မယ်ငါတယောက်တည်းမကြံခဲ့ခြင်းဘူးပန်နာကငါထက်လူသားပိုဆန်နေတယ်သူကရှီဘူယာကိုမကျွမ်းတော့ငါလောကနဲ့အရန်နီနေတာတောင်မသိဘူးဟဲ့အောင်တေချာချာနော်လမ်းပြောင်းနေတဲ့ပုံစံနဲ့ကျင်းထဲရမယ်ဘလို့လို့ရမလဲကွာဟမ်ကျောင်းကပညာရှင်နေမလားမင်းတို့ကမတတ်ချန်သေးဘူးလက်နဲ့ချလိုက်တော့အနောက်မှာ၃ယောက်ရှိသေးတယ်ငါကမသေးခြင်းသေးဘူးဆိုပေမဲ့လက်နဲ့မချနိုင်ဘူးစကားရှိရှိပြောရအောင်ကွာတိုက်ပွဲမစခင်တုန်းကခဲတုပ်ရဲ့မိသားစုဝင်နေလေကဲတော့သူကဘာလို့လုံးမလဲမသိဘူးကဘာကြီးတက်လဲရင်ဂွမ်မတ်သူတွေကပညာရှင်တွေမဟုတ်တဲ့မြောက်တွေပဲမြောက်တွေမျိုးသုံးသွားရင်ပညာရှင်တွေတူလာလိမ့်မယ်နောက်ပြီးတင်စားကောင်းတွေပါပြတ်ခွဲသွားလိမ့်မယ်ဒါကကဲတော့လိုချင်တဲ့ကဘာပဲအဲ့ဒါကြောင့်သူ့ကိုကူညီမယ်ရှောင်းမပြောနဲ့ဆရာကဲတော့ကဇွန်ဘီလိုတုံချခံနေရတာကိုမကြည့်နိုင်ဘူးဘသူကမှလည်းမဆုံးရှုံးချင်တော့ဘူးလူကြီးလိုနေစမ်းမနာနာကိုတိုက်ခိုက်မလို့လို့တားလိုက်ရကတော်လိုက်တော့ကဲတော့ကငါတို့ချင်းတိုက်ခိုက်မှာကိုမမြင်ချင်ဘူးကိုကြိုက်တာကိုကိုလို့ငါတော့မီကီလိုပဲဘယ်ဘက်ကမှမပါဘူးမှတ်ထားပါငါတို့အားလုံးကမိသားစုဝင်နေပဲတနေ့မှာတော့ငါတို့အားလုံးထမင်းတူတူစားကြတာပေါ့ငါတို့ကခဲသူရဲ့ဆန္ဒကိုစက်ခံမဲ့သူတွေအရှုံးပေးပါလားစကားပြောတာကတူလိုက်တာကွာချီးပဲဆောင်းဝါအဖွဲဆိုတော့လေမြန်မြန်ရှင်းလိုက်တာပေါ့စိတ်ဖို့ပြန်လိုက်ကရှင်ခမေရူယီယူဇကိတိုက်ခိုက်ဖို့လုပ်နေတုန်းချုပ်တက်မိပြတ်သွားလို့အံ့ဩနေကြတယ်အဲ့မှာပောက်ကွဲမှုတွေဖြစ်သွားပြီလက်ချောင်းကျွေးလို့ကျေးဇူးပြန်ဆက်မယ်ငါကိုတစ်ချက်ထိရင်မင်းတို့လက်အောက်မှာလုပ်မယ်ကွာအဲ့ဒါပြီးရင်ရှီဘူယာကလူတွေအားလုံးကိုတတ်ပြစ်မယ်လူတယောက်ကလွယ်လို့ပေါ့ဟဲ့အောင်ဒီလောက်ပဲလားကွာအပီသေးဘူးရော့ကွာဂျိုးကလည်းစက်တနက်နဲ့ပြန်ပြစ်တယ်အဆောက်အုံကိုမီရှိုးတော့ပြင်းရင်နဲ့ပြန်တိုက်လိုက်ကမီနဲ့ဖြစ်တော့ရှောင်ရင်းနဲ့ကင်ပေါက်လိုက်တယ်ပြန်ထတော့ထုလိုက်ပြီးကဲတူငါစကူနာရဲ့ဗနက်ချောင်းဆန်နဲ့ညီမြလဲကိုကြောင့်တော့ပေါ့ဂျိုးကိုလည်းအရန်တင်းနေလို့ရှီဘူယာကိုမိပင့်လဲလှုပ်လိုက်ကစကူနာကိုတိုက်ခိုက်ပေမဲ့အေးစေးရှောင်ပြလိုက်တယ်စကူနာကိုတိုက်နေပါဖိလိုက်ပေမဲ့ပိုင်းဖြတ်လိုက်ပြီဖျောက်သွားပြီလေကွပြီးရိုက်တာခံလိုက်ရတယ်စွမ်းအားအရန်กว่าတာကိုတိတယ်ဒီလောက်ကြီးကတော့လွန်းလွန်းနေစကူနာကခံကိုတိုက်တဲ့ဖိချလိုက်လို့မေယိုပါကျွတ်ထွက်သွားတယ်။လာရောင်လေးကတောက်နေတာပဲ။အဲ့တော့မင်းရဲ့မျက်နှာလေးကထင်းနေတာပဲ။ကြိုးစားအောင်လေကွာ။ငါမမောသေးဘူး။ခါဆူခါပဲလေ။ပြီးတော့ဘယ်သားမလို့လဲ။စကူနာတို့လည်းထပ်တိုက်ခိုက်နေကြပြီ။ဟျောက်တွေနားထောင်ကြ။
အထူးစိတ်နေချနေကြပြီစင်ကပရဲစိတ်ကိုတနေတဲ့လူမျိုးပဲငါတို့ကပရဲစိတ်တွေဂျိုကူလည်းစွမ်းကုန်တုံပြီးတိုက်ခိုက်ပေးမယ်စကူနာကအေးစစ်ရှောင်းနေကခါဆူခါပဲလေသူရစွမ်းကိုတုံပြီးပြင်းမလို့လို့တော့ရမလားကုံလုံးလန့်နေကြပြီလူသားတွေငါလှုပ်လို့မပြောခင်အထိမလှုပ်နဲ့လှုပ်ရင်အသက်ခံရမယ်လူသေးတယ်စောက်ကျိုးနေကွာလူသေးတယ်ရပြီမြို့လဲပောက်ကွဲသွားပြီခြောက်ရည်တွေနဲ့ပြည့်သွားတယ်စကူနာတော့တန်ရမရပဲနေမှာမဟုတ်ဘူးထိရင်ပေါ့လေဟာဒါနဲ့မင်းရဲ့နယ်ဘက်ကိုဘာလို့မသုံးတာလဲထိတ်တိုက်တွေ့ရင်မနိုင်မှန်းသိတယ်အရှုံးသမားလို့ပြောနေရတာပဲစိတ်လုံရှားလာပြီဆိုတော့မင်းကျွမ်းတဲ့ဟာနဲ့ပဲတိုက်ကြမလားဟာမီးတွေပဲမင်းရဲ့နီးပညာကအဲ့ဒါမှမဟုတ်တာဟုတ်လို့လားစင်စားကောင်တွေဆိုတော့မသိသေးဘူးထင်တယ်အသင့်ပြင်တော့မီးတိုက်ပွဲစရအောင်တိုက်ခိုက်ဖို့ပြင်လိုက်ကြပြီးဂျူးကိုလည်းစင်စားလောကအထက်ကိုရောက်သွားက Sorry ဟာနာမီမာဟီတို့အသက်ရှင်သေးတယ်လေလူတွေကတေမာကိုကြောက်တယ်လူသားတွေအတွက်တေစင်းကမှန်တစ်ချက်လိုပဲမာဟီတို့ကအဲ့မှန်ပဲမာဟီတို့ကပူကျန်းလာမှာမို့လို့နင်တော်သူ့ကိုခေါင်းဆောင်တင်လိုက်တာမလားငါတို့ထပ်မွေးဖွားလာရင်ပြန်ဆုံချင်သေးတယ်ငါတို့ကမှလူသားအစ်စ်တွေမင်းကလူသားဖြစ်ချင်နေတာလားနားလေတယ်လူသားရဲ့ရုပ်ကိုပဲလိုချင်တာမလားလူသားရောချိန်စာတွေရောကငါကြောက်တွေတံပိုးတွေနဲ့တိုင်းတာအနေလို့အလုံးကအားနေလာတာပဲမင်းကအလုံးကိုလောင်ကျွမ်းပစ်လိုက်ရမှာမင်းမှဖြစ်ချင်တာကိုပြင်ပြစီတဲ့ဆလာမှုမျိုးမရှိဘူးဟုတ်မှာပါဒါပေမဲ့ပျော်စရာကောင်းခဲ့တယ်လုံခဲ့တဲ့နှစ်တထောင်ကငါတိုက်ခိုက်ခဲ့တာတွေနဲ့ရှင်ရင်မင်းကမစိုးဘူးဂုံယူစမ်းပါကွာမင်းကတန်ပါတယ်သူလည်းမျက်ရည်တွေကျလာပြီဒါကဘာတွေလဲငါလည်းမသိဘူးဂျိုးကိုလည်းတေဆုံသွားပြီပဲဖြစ်တယ်ဘာလို့လဲလာနုဆက်တာပါစကူနာဆာမဦးရာမဲသာမတွေ့ရတော့ကြပြီတစ်ဖက်မှာလည်းထာဆန်းပညာရှင်ဘာကောင်ကြီးလဲကွာအဆုံးနှစ်ချက်ရှုပ်ပေးခဲ့ကြလို့တကယ်စင်းတို့အလုံးကိုထူပဲကျေးဇူးတင်ရှိပါတယ်